အားလုံးပဲမင်္ဂလာပါလို့နှုတ်ခွန်းဆက်သလိုက်ပါရစေ။ဒီနေ့ဒီဇင်ဘာ၂ရက်နေ့မှာညတူခရစ်အကြောင်းကိုကျွန်မအနေနဲ့ပြောပြချင်ပါတယ်။ရှေးဥစွာတန်ရှင်းသောဝိညာဉ်တော်ခေါ်ဖိတ်ကြပါစို့။ထက်ကောင်းကင်ဘုံ၌ရှိတော်မူသောထာဝရမြတ်စွာဘုရားသခင်ခရစ်ရှင်ယေရှုတော်ကြောင့်တပန်းဤကဲ့သို့သောအချိန်တိုင်းကိုပေးသောကြောင့်ယေရှုတင်ပါ၏။ဤအချိန်တိုင်း၌ကျွန်တော်တို့အလယ်၌တန်ရှင်းသောဝိညာဉ်တော်ဖြင့်ပါရှိခြင်းအဖြစ်ကျွန်တော်တို့ပြောသွားသောအရာအားလုံးသည်ခရစ်ရှင်အလိုတော်တိုင်းဖြစ်စေနိုင်ပါမည်ကြောင်းမြတ်တော်မူသောသားတော်မြတ်ယေရှုနာမတော်ကိုမြှင့်ပြု၍ယုဒေလိမြေချင်းများစွာဖြင့်ဆုတောင်းကြပါဖပါဘုရားသခင်။အာမင်။ချစ်တော်ညီကိုမောင်နှမပေါင်းတို့ဒီနေ့ကျွန်မအနေနဲ့ဒန်ယေလအနာဂတိကျမ်းအခန်းကြီးနဲ့ခန်းကြီး9နဲ့အငယ်17မှာရှိတဲ့အမျိုးသမီးတယောက်ရဲ့အကြောင်းကိုပြောပြချင်ပါတယ်။ရှေးဥစွာကျမ်းစာတော်မြတ်တစ်ပိုက်ကိုဖတ်ကြပါစို့။တန်ရှင်းသောဘုရားသခင်ဤဝိညာဉ်တော်နဲ့ပြည့်စုံသောသူတယောက်သည်နိုင်ငံတော်တွင်ရှိပါ၏။ခမဲတော်ဘုရားလက်တော်၌ထိုသူသည်ဘုရားပညာနှင့်တူသောပညာဉာဏ်တတ္တိထင်ရှားလျက်ရှိပါ၏။အဲ့ဒီကျမ်းချက်ကဘုသူဆိုလိုတာလဲဆိုတော့ဒန်ယေလကိုဆိုလိုတာပဲဖြစ်ပါတယ်။တနေ့ကျတော့တိုင်းပြည်မှာရှုပ်ထွေးမှုတွေဖြစ်ပေါ်လာခဲ့တယ်။ဒီရှုပ်ထွေးမှုတွေဖြစ်ပေါ်လာတဲ့အကြောင်းကတော့ဘုသူအကြောင်းလဲဆိုတော့ဘယ်ရှဇာရဲ့စိုးသွမ်းမှုအကြောင်းပဲနိုင်ငံတော်မှာရှုပ်ထွေးသွားတယ်။ဒီလိုအချိန်မှာဒီလိုရှုပ်ထွေးနေတဲ့အချိန်မှာဒီပြဿနာကိုပထမဆုံးဖြေရှင်းပေးတဲ့လူကတော့သူ့ရဲ့မိခင်ကြီးနေဘုခနေဇာရဲ့သမီးဖြစ်တဲ့နီတူခရစ်ပဲဖြစ်ပါတယ်။နီတူခရစ်ဟာသားတော်ဒုက္ခရောက်နေပြီဆိုတဲ့အကြောင်းကိုကြားတဲ့ခါကျတော့သူ့ရဲ့အိတ်ခမ်းထဲကနေမိဖုရားဆောင်ကနေထွက်လာပြီးတော့သူ့သားစီလာခဲ့တယ်။မင်းကြီးဖြစ်တဲ့ဘယ်ရှဇာကိုသူ့ဘာပြောလဲဆိုတော့သားရေအခုကတော့ပြဿနာတက်နေပြီ။ဒါကြောင့်ဒီပြဿနာကိုဖြေရှင်းနိုင်တဲ့လူဖုရားညံနဲ့တူတဲ့လူကတော့ပုံကူတယောက်ပဲရှိတယ်။အဲ့ဒီလူကမင်းကြီးအဖိုးဖြစ်တဲ့မင်းရဲ့အဖိုးဖြစ်တဲ့နေဘုခနဇာမင်းကြီးလက်ထက်ကနေပြီးအာကိုပြီးတော့အဆဆရရအာကိုရတဲ့လူပဲဖြစ်တယ်အဲ့ဒီပုံကိုသာလင်ဒီပြဿနာကိုဖြေရှင်းနိုင်မယ်ဆိုပြီးဖော်ပြထားပါတယ်တဲ့အဲ့ဒီမျိုးသမီးရဲ့နာမည်ကကျမ်းစာထဲမှာပြန်ကြည့်မယ်ဆိုရင်အတိအကျမဖော်ပြထားပါဘူးဒါပေမဲ့ရာဇဝင်သမိုင်းတွေကိုပြန်ကြည့်တဲ့ခါကျတော့တကယ်တော်ပြီးတော့နာမည်ကြီးတဲ့ပညာရှင်ကြီး great ပညာရှင်ကြီးတဦးဖြစ်တဲ့ Herodotus ကရာဇဝင်မှာသူရေးထားတယ်။အဲ့မှာရေးထားတဲ့နေရာမှာတိုက်တိုက်ဆိုင်ဆိုင်ဘယ်လိုရေးထားလဲဆိုတော့ခမန်းကြီးအဖြစ် BC 550ပတ်ဝန်းကျင်မှာဘာဘီလုန်မြို့မှာရှိတယ်တဲ့။ Nitu Chris ဆိုတဲ့မြစ်ဖျားတစ်ပါးရှိတယ်ဆိုတဲ့အကြောင်းရေးတဲ့ဟာကိုယူခြင်းအဖြစ်ဒီမြစ်ဖျားဟာနန်းတော်ထက်ကနေထွက်လာတဲ့မြစ်ဖျားဟာNebuchadnezzar မင်းကြီးရဲ့သမီးဖြစ်တဲ့ Need to Chris ပဲဖြစ်နိုင်တယ်ဆိုပြီးတော့သူ့နာမည်ကိုပြန်ယူလို့ရပါတယ်။ဘာဘီလုန်မြို့မှာရှိတဲ့ပြဿနာကြီးကိုဒီအမျိုးသမီးမိခင်ကြီးကနေဖြေရှင်းပေးခဲ့ပါတယ်။ဘာလို့လဲဆိုတော့သူဟာဖခင်လက်ထဲကနေပြီးတော့ဒီပညာရှိကြီးဖြစ်တဲ့ဒန်ယေလအကြောင်းကိုသူယူသေးလေးစားတယ်။သူ့အကြောင်းကိုကောင်းကောင်းသိခဲ့လို့ပဲဖြစ်ပါတယ်။တနေ့ကျတော့သိထားတဲ့အတိုင်းမင်းကြီးဖြစ်တယ်ဘယ်ရှဇာဆိုလို့ရှိရင်သူ့ရဲ့မူးမတ်တွေမောင်းမမိတ်တန်တွေနဲ့စပြစ်ရည်တွေမူးပြော့တောက်စားနေတဲ့အချိန်မှာနန်ရံမှာမထီမမတ်ပဲနဲ့စာသားတစ်ခုပေါ်လာတယ်အဲ့ဒီစာသားကဘယ်လိုလဲဆိုတော့မဲနေမဲနေတကယ်လဖရဲဆိုတဲ့စကလုံးကရည်သားထားတဲ့ခါကျတော့အဲ့ဒီပွဲမှာပျော်ပါနေတဲ့မူးမတ်တွေရှင်ပြင်းကြီးတွေအားလုံးကမူးနေတာတဲ့အကုန်လုံးပြေသွားပြီးတော့လန့်ပြီးတော့နိုင်ရမှာလက်တချောင်းကစာရေးနေတာတွေ့တဲ့ခါကျအကုန်လုံးကြည့်လိုက်တဲ့ခါကျအဲ့ဒီစာသားအတိတ်ပဲကိုလည်းဘယ်သူမှမသိခဲ့ဘူးအခါကျအကုန်လန့်ပြီးတော့ငြိမ်သွားတယ်တဲ့ပြီးတော့ကြောက်ပြီးတော့မင်းကြီးကတုန်လှုပ်နေတယ်တဲ့ဒီစာသားကိုဘယ်သူသိနိုင်လဲဒီစာသားဘာအတိတ်ပဲပေါ်တယ်လဲဆိုပြီးတော့နန်းတော်မှာရှိတဲ့မူးမတ်တွေကနေစပြီးတော့သူ့အတုံးနေတဲ့လက္ခဏာစရာတွေဘေးရင်စရာတွေဒါတွေအားလုံးကိုသူခေါ်ပြီးတော့စုပြီးတော့အနေအတိတ်ပဲကိုပေါ်ခိုင်းတယ်တဲ့ဒါပေမဲ့ဒီကိစ္စကိုဘယ်သူမှမဖြေရှင်းနိုင်ဘူး။နောက်ဆုံးကျတော့အိတ်ခမ်းတွေကနေမိဖုရားကြီးထွက်လာပြီးတော့သူတိခဲ့တဲ့ပုပ်ကူကြီးကသာလင်ဒီကိစ္စကိုဖြေရှင်းနိုင်မယ်တဲ့။သူဟာဆိုလို့ရှိရင်တဲ့အမှန်ကန်တဲ့အသက်ရှင်တဲ့ဖျားကိုကွယ်တဲ့လူဖြစ်တယ်။ဖခင်လက်ထဲကနေပြီးတော့ခါလက်တဲ့ဆရာ၊ဘီဒင်းဆရာ၊နတ်တွေအမျိုးမျိုးတွေရဲ့ဆရာတွေအားလုံးကိုတောင်မှသူကကြော်ခဲ့ပြီးတော့ဒါတွေအားလုံးအုပ်ချုပ်တဲ့ဆရာအနေနဲ့
ဖခင်ခမီးတော်ကထားခဲ့တဲ့လူရှိတယ်ဆိုပြီးတော့ဖော်ပြထားပါတယ်ဒီနေရာမှာကျွန်တော်တို့သိရမယ့်အချက်ကဘာလဲဆိုတော့ဒန်ယေလဟာအသက်ကြီးသွားပြီးဘာမှလူများစိတ်မဝင်တော့ဘူးလို့ထင်ပေမဲ့မိဖုရားကြီးရဲ့ခေါင်းထဲမှာတော့သူဟာဖုရားကိုသိတဲ့လူဖုရားညံဖုရားနဲ့တူတဲ့ညံရှိတယ်ဆိုပြီးတော့သူ့ခေါင်းထဲမှာကြံခဲ့တယ်ချစ်တော်မိတ်ဆွေပေါင်းတို့ကျမတို့ရဲ့အသက်တာမှာကျမတို့ရဲ့မိသားစုမှာကျမတို့ရဲ့လှုပ်ဖော်ကိုင်ဖက်ဒီကြားမှာဖြစ်ဖြစ်ကြောင်းမှာဖြစ်ဖြစ်ကျမတို့အိမ်နီးနားချင်းမှာဖြစ်ဖြစ်ကျမတို့လူတွေကဘလို့မြင်တယ်လဲလူတွေကကျမတို့ဘလို့ဖတ်နေတယ်လဲအရင်အရေးကြီးပါတယ်တခါတလေကြာရင်ကျမတို့ရဲ့ပြုမှုတွေအားလုံးဟာဖခင်ရဲ့ဘုန်းတော်ကိုထင်ရှားစေရဲ့လားဖခင်နဲ့တူတဲ့ညံလို့သူများပြောရအောင်ကျမတို့အနေနဲ့ပတ်ဝန်းကျင်မှာကျမတို့မိသားစုမှာကျမတို့ရဲ့ကောင်းတဲ့ဟာတွေအကျင့်တွေကိုကြံခဲ့ဖို့အရင်ရည်ရှိပါတယ်ဒီကနေ့မှဆိုလို့ရှိရင်သူတို့ဟာဖခင်ကိုကိုယ်ွယ်တဲ့လူမဟုတ်ခဲ့ပေမဲ့ဒီမိဖခင်ကြီးရဲ့ခေါင်းထဲမှာဖခင်နဲ့တူတယ်တန်ရှင်းသောဝိညာဉ်နဲ့ပြည့်ဝတဲ့သူတရားဆိုပြီးတော့သူခေါင်းထဲမှာကြံခဲ့တယ်ဒီလိုပဲဒန်ယေလဟာအရေးချင်းများရှိပေမဲ့သူ့ကိုယ်သူကြောဝါခြင်းမရှိပဲနှိမ့်ချစွာနေပေမဲ့သူ့အရေးချင်းကိုတနည်းကြတော့ဖခင်အသုံးပြုပါတယ်တချို့သောပုဂ္ဂိုလ်တွေကဆိုလို့ရှိရင်သူတို့မှာရှိတဲ့အရေးချင်းဘာမှမရှိပဲနဲ့ကြွားလုံးနေထုတ်ပြီးတော့ကြွားတက်ကြပါတယ်ချစ်တော်ညီကိုမောင်တို့ပေါင်းတို့ကျွန်မအနေနဲ့ဒီနေ့အားပေးချင်တာကတော့ဒန်ယေလကဲ့သို့နှိမ့်ချသောစိတ်နဲ့ရှိမယ်ဆိုရင်ဖခင်သခင်ကတနည်းနည်းချင်းကျွန်မတို့ချီးမြှောက်ပြီးကောင်းချီးပေးမယ်ဆိုပြီးတော့ဒီမနေ့မှာအလုံးကိုတိုက်တွန်းအားပေးချင်ပါတယ်အရောက်တိုင်းပေါ်ဖခင်ရှင်နှိမ့်ချသောစိတ်နှလုံးသားများနှုတ်ညက်သောနှလုံးသားများချက်ပေးပါစေ